မင်္ဂလာပါဒီနေ့အပိုင်း6မှာတော့ဒီသင်ခန်းစာမှာ 3D modeling ဆိုတာဘာလဲဘာကြောင့်သုံးဝင်တာလဲဆိုတာကိုအရင်ဆုံးနားလည်အောင်လေ့လာသွားမှာဖြစ်ပါတယ်ဒါအပြင် Blender မှာသုံးများတဲ့ cube, sphere, cylinder လိုအခြေခံ 3D object တွေနဲ့လည်းရင်းနှီးသွားအောင်ပြောပြသွားမှာဖြစ်ပါတယ်ဒီသင်ခန်းစာပြီးဆုံးတဲ့အခါ 3D modeling ရဲ့အခြေခံသဘောတရားတွေကိုနားလည်ပြီး Blender မှာကိုယ်ပိုင် 3D model တွေစတင်ဖန်တီးနိုင်ဖို့အခြေခံအုတ်မြစ်ကိုရရှိသွားမှာဖြစ်ပါတယ်ဒါဆိုရင် 3D modeling ရဲ့အခြေခံအကြောင်းအရာတွေကိုစတင်လေ့လာကြရအောင် 3D modeling ဆိုတာကွန်ပျူတာအတွင်းမှာအလျားအနံမြင့်ဆိုတဲ့ dimension 3ခုပါဝင်တဲ့သုံးဖက်မြင် object တွေကိုဖန်တီးတဲ့ process ကိုခေါ်ပါတယ်ဥပမာအနေနဲ့ဘယ်ဘက်မှမြင်ရတဲ့တကယ်အရာဝတ္ထုတစ်ခုကိုကွန်ပျူတာထဲမှာညာဘက်ကလို 3D model အဖြစ်ပြန်လည်တည်ဆောက်ဖန်တီးတာဖြစ်ပါတယ် 3D modeling ကို game development, animation, movie visual effects, product design, architecture နဲ့ engineer စတဲ့နယ်ပယ်များစွာမှာကြည်ကြဲပြန့်အသုံးပြုကြပါတယ်။ဒါကြောင့် 3D modeling ဟာရုပ်ပုံလာဖန်တီးဖို့အတွက်မဟုတ်ဘဲလက်တွေ့ဘဝမှာအသုံးဝင်တဲ့နည်းပညာတစ်ခုလည်းဖြစ်ပါတယ်။အခုဆိုရင် 3D model ဖန်တီးတဲ့နည်းလမ်းကတစ်မျိုးတည်းမဟုတ်ဘူးဆိုတာကိုသိထားဖို့လိုပါတယ်။ project မျိုးစားပေါ်မူတည်ပြီးအသုံးပြုတဲ့ modeling technique တွေလည်းမတူကြပါဘူး။ပထမတစ်ခုက poly modeling ဖြစ်ပါတယ်။ polygon လို့ခေါ်တဲ့ face, edge နဲ့ vertex တွေကိုအသုံးပြုပြီး object တွေကိုအစင်းစစ်တိဆောက်တဲ့နည်းလမ်းဖြစ်ပါတယ်။ Blender မှာအသုံးများဆုံး modeling နည်းလမ်းလည်းဖြစ်ပါတယ်။ sculpting ကတော့ရှင်စေးကိုထုသလို digital ပုံစံနဲ့ model ကိုပုံဖော်တာဖြစ်ပါတယ်။ character တွေ feature တွေလို organic model တွေအတွက်သင့်တော်ပါတယ်။ procedural modeling ကတော့ node တွေကိုအသုံးပြုပြီး object တွေကိုအလိုအလျောက်ဖန်တီးတဲ့နည်းလမ်းဖြစ်ပါတယ်။ CAD modeling ကတော့ engineer, product design နဲ့ architecture လို့တိကျတဲ့ measurement တွေလိုအပ်တဲ့အလုပ်တွေမှာအသုံးများပါတယ်။ဒီ course မှာတော့ Blender ရဲ့အခြေခံအကြဆုံးနဲ့အရေးကြီးဆုံးဖြစ်တဲ့ poly modeling ကိုပဲအဓိကလေ့လာသွားမှာဖြစ်ပါတယ်။အခြေခံကိုနားလည်ပြီးသွားရင်တခြား modeling method တွေကိုလည်းပိုပြီးလွယ်လွယ်ကူကူလေ့လာနိုင်မှာဖြစ်ပါတယ်။ beginner တွေက object တစ်ခုကိုမြင်ရင်ခုံကိုခုံဖြစ်ပဲမြင်ပါတယ်။ကားကိုကားဖြစ်ပဲမြင်ပါတယ်ဒါပေမဲ့ professional ကြတဲ့ artist တွေကတော့ object ကိုတစ်ခါတည်းမဆွဲကြပါဘူးအရင်ဆုံး cube, cylinder, sphere စတဲ့ basic shape တွေအဖြစ်ခွဲမြင်ကြပါတယ်အဲ့ဒီ shape တွေကိုတဖြည်းဖြည်းပြုပြင်ပြီးမှနောက်ဆုံးဒီတွေထည့်ကြပါတယ် professional artist တွေက model တစ်ခုကိုစလုပ်တဲ့အချိန်မှာအသေးစိတ်ကိုတမ်းမလုပ်ကြပါဘူး cube, cylinder, sphere လိုမျိုး basic shape တွေနဲ့ block ကောက်အရင်တိဆောက်ကြပါတယ်ဒီအဆင့်မှာအဓိကအရွယ်အစားနဲ့ပုံသဏ္ဍာန်မှန်ဖို့ကိုအလေးထားကြပါတယ် shape အရင်မှန်မှနောက်ပိုင်းမှာဒီလေးထည့်တာကပိုလွယ်ပြီး result လဲပိုကောင်းလာပါတယ် beginner တွေရဲ့အများဆုံးလုပ်မိတဲ့အမှားကဒီလေးတွေကိုအစကတည်းကလှုပ်ချင်ကြတာပါဒါကြောင့် model ကချိုးစားမှားတာ shape မမှန်တာတွေဖြစ်တတ်ပါတယ် professional artist တွေကတော့ basic shape ကိုအရင်တိဆောက်ပြီးပုံသဏ္ဍာန်ကို refine လုပ်ပြီးမှဒီလေးကိုနောက်ဆုံးမှာထည့်ပါတယ်ဒီ workflow ကိုလိုက်ရင် model တွေကပိုမြန်ပိုတန့်ပြီးပြင်ဆင်ရလဲလွယ်ပါတယ် professional artist တွေကမှတ်ဉာဏ်တစ်ခုတည်းကိုအားကိုးပြီး model မလုပ်ကြပါဘူးသူတို့က reference image တွေကိုအမြဲသုံးပြုပြီး shape proportion နဲ့ details တွေကိုတိတိကျကျလေ့လာကြပါတယ် reference ကိုကြည့်ပြီး model လောက်တာက copy ကူးတာမဟုတ်ပါဘူးတကယ်ရာဝတ္ထုရဲ့ပုံသဏ္ဍာန်နဲ့အဖွဲ့အစည်းကိုနားလည်အောင်လေ့လာတာပါဒါကြောင့် model ကပိုမှန်ကန်လာပြီးရည်သွေးလဲပိုကောင်းလာပါတယ် reference က professional artist တွေရဲ့အရေးကြီးဆုံးတူးတွေထဲကတစ်ခုဖြစ်ပါဝင်ပါတယ် modeling သင်တဲ့အခါအရေးကြီးဆုံးကစိတ်ရှည်ဖို့ပါ professional artist တိုင်းလည်း beginner ကနေစခဲ့ကြတာပါပထမချက်ကရိုးရိုးရှင်းတဲ့ object တွေကနေစတင်ဖို့ဖြစ်ပါတယ်ဥပမာထိုင်ကုန်တွေအလင်းတွေကနေစပြီးလေ့ကျင့်ကြပါမယ်ဒုတိယတစ်ခုကနေတိုင်းနည်းနည်းစီလေ့ကျင့်တာကတရက်တည်းအများကြီးလုပ်တာထက်ပိုထိရောက်ပါတယ်တတိယတစ်ခုကအမြန်ပြီးအောင်မလုပ်ပဲသူ့ရဲ့ shape နဲ့ proportion ကိုမှန်အောင်အရင်လုပ်ရပါမယ်စတုတ္ထတစ်ခုက Blender မှာကတူးတွေအများကြီးရှိပါတယ်အားလုံးကိုတစ်ခါတည်းသင်ဖို့မလိုအပ်ပါဘူးတူးတစ်ခုချင်းစီကိုနားလဲအောင်အရင်သင်လာပါမယ်နောက်ဆုံးတစ်ချက်ကကိုစိတ်ဝင်စားတဲ့ object တွေကိုဖန်တီးတင်ယူရင် motivation လည်းပိုရှိပြီး scale လည်းပိုမြန်မြန်တိုးတက်လာပါတယ် consistency က talent ထက်ပိုရေးကြီးပါတယ်နေတိုင်းနည်းနည်းစီလောက်တာကအကောင်းဆုံးလေ့ကျင့်နည်းပါနောက် lesson ကနေစပြီး base တို့ကို step by step အတူ modeling လုပ်သွားကြပါမယ်အစားကနေပြီးတော့ base shape တိဆောက်မယ် detail တွေထည့်မယ် modifier တွေအသုံးပြုမယ်နောက်ဆုံးမှဒီလို final render အထိရောက်အောင်အဆင့်လိုက်သင်ပေးသွားမှာပါ